တိုင်းပြည်တစ်ပြည်မှာအယူကဘယ်လိုအုပ်ချုပ်တာကိုခံရရင်ဘယ်လောက်များဒုက္ခရောက်ကြမလဲဆိုတာလူကြီးမင်းတို့တွေးကြည့်ဖို့ပါဒလားမြန်မာရာဇဝင်ကိုပြန်ကြည့်တဲ့အခါမှာအယူကဘယင်လို့အုပ်ချုပ်ခဲ့တဲ့အဖြစ်အပျက်တခုရှိခဲ့ပါတယ်။အဲ့ဒီဘယင်ကတော့ကိုမောင်မင်း၊ရွှေဘုံမင်းလို့ခေါ်တဲ့တာယာဝရီမင်းကြီးဖြစ်ပါတယ်။တာယာဝရီမင်းကြီးစိတ်ဖောက်ပြန်ပြီးနန်းတွင်းထဲမှာထင်ရဆိုင်ခဲ့တာတွေအမှုတော်ထမ်းနေရဲ့အသက်ကိုကြက်ကလေးငှက်ကလေးလိုရဲရဲစက်စက်စီရင်ခဲ့တာတွေကအလွန်ကြောက်စရာကောင်းလာပါတယ်။ဒီတစ်ခါတော့စိတ်ဖောက်ပြန်ခဲ့ပြီးနန်းတွင်းထဲမှာထင်ရဆိုင်ခဲ့တဲ့တာယာဝရီမင်းကြီးရဲ့ဖြစ်ရပ်တွေကိုပြောပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်နာမည်ကျော်စွာပါတာယာဝရီမင်းဟာကုန်းမောင်80မြောက်မင်းဖြစ်ပါတယ်။အမရပုရပထမမြို့တီနန်းတီဘိုးတော်ဖရာရဲ့တားတော်ကြီးမဟာဥပယာစာအင်ရှိမင်းကြီးနဲ့ပထမအင်ရှိမိဖရာတို့ရဲ့တားတော်၄ပါးတဲ့ကမြန်မာတက်ခဲ့1148ခုနှစ်တပေါင်းလပြည့်ကျော်၁၀ရက်ညတစ်ချက်တီကျော်၁၇ရက်ဗုဒ္ဓဦးနေ့ဝင်မှာဖွားမြင်တော်မူခဲ့တဲ့ဒုတိယငယ်ဆုံးတားတော်ဖြစ်ပါတယ်။အင်းဝမြို့ကနေအမရပုရကိုပြောင်းရွှေ့ပြီးဒုတိယကျင်းထက်မှန်တီတော်မူတာကြောင့်အမရပုရဒုတိယမြို့တီနန်းတီမင်းတရားကြီးလို့လည်းခေါ်တွေ့မှာတယ်။မြန်မာရာဇဝင်ကုန်းမောင်မင်းဆက်မှာစေကုလို့မရနိုင်တော့လောက်အောင်ယူတဲ့သူကတော့တာယာဝရီမင်းကြီးဖြစ်ပါတယ်။တကယ်တော့သူတယောက်တည်းယူခဲ့တာတော့မဟုတ်ပါဘူး။သူ့အရင်ဘယင်လို့အုပ်ချုပ်ခဲ့တဲ့နောင်တော်ကြီးဘာကြီးတော်မင်းကလည်းစိတ်ဝင်စားကိုခံစားခဲ့ရသူတယောက်ဖြစ်ပါတယ်။ဘာကြီးတော်မင်းဟာအင်္ဂလိပ်မြန်မာပထမစစ်ပွဲကိုရှုံးနေခဲ့တဲ့အတွက်စိတ်ဒဏ်ရာအကြီးကျယ်ရခဲ့တယ်လို့ဆိုပါတယ်။ဘာကြီးတော်မင်းဟာစစ်ရှုံးဘယင်ဖြစ်မိမိကိုယ်ကိုမိမိခံယူပြီးစိတ်ကြယောဂအပြင်းထန်ခံစားနေရတဲ့အချိန်မှာမိဖုရားကောင်းကြီးမေနုရဲ့မောင်တော်ဆလင်းမျိုးစားတိရိတုမဟာဓမ္မရာစာဘွဲ့ခံမောင်အောင်နဲ့မူတော်မှတ်တော်တွေကတိုင်းပြည်ကိုအုပ်ချုပ်ခဲ့ရပါတယ်။အဲ့ဒီနောက်ပိုင်းမှာတော့တာယာဝရီမင်းကနောင်တော်ကိုနန်းချပြီး1199ခုနှစ်ကနေ1208ခုနှစ်အထိ6နှစ်တိုင်ထိနန်းအုပ်စုခဲ့ပါတယ်။နန်းလူပြင်းတာယာဝရီမင်းဟာအင်မတန်မှရက်ဆက်သူတစ်ယောက်ဖြစ်ပါတယ်။ထီနန်းတက်တာနဲ့ဘာကြီးတော်မင်းကိုကြီးညိုလေးမြတ်အမှုတော်ထမ်းခဲ့ခဲ့ကြတယ်။မူကြီးမတ်ကြီးတွေကိုအချင်းချထားခဲ့ပါတယ်။အဲ့ဒီနောက်အချင်းဆန်တွေကို2ယောက်တစ်ရွယ်3ယောက်တစ်ရွယ်ထောင်ထဲကထုတ်ပြီးတက်ပြစ်ပါတယ်။ဘာကြီးတော်ရဲ့ဆေးဆရာကြီးတူကိုလည်းဥကောင်းကိုနှစ်ပိုင်းခွဲပြီးစီရင်ခဲ့ပါတယ်။တာယာဝရီမင်းကိုမြမရာဆွေနေမှာလူရှင်အောင်လေယောဂဆွဲကတ်တယ်လို့ဖော်ပြကြပေမဲ့အင်္ဂလိပ်သမိုင်းဆရာကော့စ်ကယူသွတ်တယ်လို့ဆိုပါတယ်။အမျိုးသားပညာဝင်ဦးဖိုးကြားကလည်းစိတ်ဖောက်ပြန်တယ်လို့ဆိုထားပါတယ်။တာယာဝရီမင်းစိတ်ယူပေါက်ပြီးစီရင်ခဲ့သူတွေထဲမှာအထင်ရှားဆုံးပုံကိုယ်တွေကတော့ဆက်ကြမင်းမေနုရင်းတော်ဝင်းကြီးပြည်မင်းနဲ့မမျှကလေးတို့၅ဦးဖြစ်ပါတယ်။တာယာဝရီမင်းယူပုံကိုဆက်ပြောပြပါမယ်။ AD 1843ခုနှစ်ဆယ်လပိုင်းမှာတာယာဝရီမင်းရဲ့တားတော်တစ်ပါးဖြစ်တဲ့ပခန်းမင်းသားဟာယောဂါဆန်းဖြစ်ပြီးနန်းတွင်သမားတော်တွေအစွမ်းကုန်ကုသပေးမယ်လဲမရဘဲနဲ့ကံကုန်တော်မူခဲ့ပါတယ်။အဲ့ဒီနေ့ကစပြီးတာယာဝရီမင်းကြီးဟာမျက်စိကြောင်တော်အိတ်မယားဖြစ်ခဲ့ပါတယ်။ပွဲတော်တည်တဲ့အခါမှာလည်းလက်စည်းဘူးမေ့လာပါတယ်။အစားအသောက်လည်းနည်းလာပါတယ်။အမဲလူလူပြုံးနေတတ်ပါလေ။နောက်ပိုင်းတာယာဝရီမင်းရဲ့စိတ်ရောကတခါတလေထိတ်မရတဲ့အထိပြင်းထန်လာခဲ့ပါလေ။တဖြည်းဖြည်းနဲ့အမတ်ဒီကပါရိပ်မိလာခဲ့ပါလေ။တာယာဝရီမင်းကတခါတလေညီလာခံမှာပြောရှင်တာတွေကိုလက်လွတ်စပယ်ပြောပါလေ။အဲ့ဒီအချိန်မှာမိဖုရားကောင်းကညီလာခံကိုဝင်လာပြီးအကြောင်းမျိုးစုံပြကဘယင်ကိုခေါ်ထုတ်သွားလိမ့်ရှိပါလေ။ AD 1844ခုနှစ်နောက်ပိုင်းမှာတော့လွှတ်တော်စီဝေးတွေကိုဘယင်ကမတက်တော့ပဲတားတော်ပြည်မင်းသားပကံမင်းသားနဲ့မင်းတို့မင်းသားတို့ဥဆောင်ရပါလေ။တာယာဝရီမင်းဟာစိတ်ဖောက်ပြန်လာတဲ့အခါမှာအမဲလူလူပြုံးနေတတ်ပါတယ်။မိဖုရားအဆောင်တွေကိုကူရင်လည်းလက်ထဲမှာလှန်တိုးတချောင်းကိုကင်ထားလိရှိပါတယ်။နန်းတော်တွေရှောက်သွားစဉ်တွေ့သည်မလူတွေကိုဟဲ့မောက်လုံးလားမောက်ပြားလားလို့မေးပါတယ်။သူမေးရင်ဒူးထောက်ပြီးဖြေရပေမဲ့ပြေးပေါက်ကိုကြိထားကြရပါတယ်။လက်ထဲကလှန်ကလူမရွေးပါဘူး။တခါကလည်းမမျှကလေးအဆောင်ကိုဝင်လာပါတယ်။နှမတော်ကြီးမောင်တော်ကရှင်းစာဖို့မောက်ကိုပြောက်နိုင်တယ်ကြိလို့ဆိုပြီးတောင်ရှိဝေလဲတော်ကိုခေါင်းမိချုံနန်းတော်တိုင်းနောက်ကွယ်မှာဝင်ပုန်းနေလိုက်ပါတယ်။ဒီတော့မိဖုရားမမကလေးကလည်းအလိုလိုက်အကျိတ်ဆောင်ရပါတယ်။မောင်တော်ဖုရားဘယ်ရောက်သွားပြီလဲမမြင်ရတော့ပါဘူးဖုရား။တနာသဖြင့်မောင်တော်ကိုဖုတွေ့ပြရစေ။ရွှေကိုယ်တော်ပြတော်မူပါဖုရားလို့ပြောမှသဘောကျရီမောပြီးတိုင်ခွေကထွက်လာပါတယ်။နှမလေးကဘယ်မြင်မလဲ။မောင်တော်ကဘယ်မှမတော်ဘူး။စီတကူကြောင့်မမြင်ရတာလို့ဆိုပါတယ်။တနေ့နန်းမြင့်ကိုထွက်တဲ့အခါမှာလည်းထီတော်မူကသူ့ကိုနေလုံအောင်မမိုးရကောင်းလားဆိုပြီးလက်ဆွဲတော်လှန်နဲ့ကွက်မြက်ပစ်ခဲ့ပါတယ်။နန်းမြင့်ထွက်ရင်လည်းပုံမှန်မင်းအိမ်ရင်းနဲ့တွားတာမဟုတ်ပါဘူး။ခုံပြန်ကြော်လွားပြီးသွားတဲ့အတွက်ထီတော်မူတွေလည်းစိတ်ညစ်ကြပါတယ်။တက်မှလည်းကြောက်ရပါသေးတယ်။ကို့ဘရင်ကဖောက်ပြန်ယူသွင်းနေပြီဆိုတာသိတဲ့အတွက်ထီတော်မူကလည်းမိဖုရားမမျှကလေးအတိုင်းဖုံးတော်ကြီးဖုရားကိုပြောက်နေတော့ကြောင့်မမြင်ရတော့ပါ။ထီတော်အောက်မှလည်းမတွေ့ရပါလို့ရှောက်ထားရပါတယ်။အဲ့ဒီနောက်ဘရင်ကိုရှာဖွေရန်ပြုတ်ရပါတယ်။အဲ့ဒီအချိန်ကျမှမင်းစီမောင်မင်းလို့မိန့်တော်မူပြီးဆုလက်တော်များပေးသနာပါတယ်။အိမ်သာသွားရင်ကျွံ့ရုံတော်ဘူမောင်ဆိုင်ကိုခေါ်ပြီးမိမဆိုးနှစ်ယောက်နဲ့အတူသွားပါတယ်။နောက်ပါတော့ကအိမ်သာအပြင်မှာရက်ဆောင်နေရပါတယ်။တနေ့အိမ်သားကထွက်လာပြီးစိတ်ဖောက်ပြန်တဲ့အတွက်မိမဆိုးနှစ်ယောက်ကိုလက်ညှိုးညွန်ကဟောဒီမှာရန်သူတော်တွေကွက်မြက်ကြလေလို့အော်ပါတယ်မိမဆိုးတစ်ယောက်ကိုသူကိုယ်တိုင်ဓာတ်နဲ့ငကြော်မွှန်းတယ်လို့မှုံ့ရမှာပွဲချင်းပြီးတည်ဆုံးခဲ့ပါတယ်ဘူမောင်ဆိုင်ကတော့ဓာတ်ထိပ်ပြီးမဲ့လဲတည်ချင်ဟန်ဆောင်နေခဲ့တဲ့အတွက်လွတ်မြောက်သွားခဲ့ရပါတယ်
Bajin yu tata kane yu pshetang tang in saka lato wun yi deko tu mien tu yarari tang cha shao ta ware. Go bian yu ni man eri chen jama ti cha re dwe ni me gong chen song bi shang du riga miya la ware. Ma lue da lu ka sa cha in le tri ta ga at the song bi ni cha ware. Tu gu yu ni bi lu lato gu tin shao te tang in saku tang yama ko bi he nga san na no aga wadi gu waji ne wang e kwe cha wu wachan lo san waji riga wang e gu kai non lu lu su ba e. အဲ့ဒီအချိန်မှာဘရင်ကိုယ်တိုင်ကလည်းပစုပ်ကရောင်းကြိုက်ပြီးလှန်ကိုတစ်ဖက်ကကင်ပြီးဝက်ကြီးဝက်ငယ်လိုက်ခွဲနေပါတယ်အဲ့ဒီလိုခွဲနေတောင်းရင်းဆောက်ဟက်တောင်းရင်းဆောက်နင်ပါလုံးနေရလဲလို့မေးလိုက်ပါတယ်ဝက်များကိုခွဲထားရင်ဝက်လေးတွေနှုတ်ဘလို့စုမလဲလို့စူးပြန်ပါတယ်ဘရင်ကိုယ်တိုင်နေဝင်မှနန်းတော့ပေါ့ကိုတက်ပါတယ်အဲ့ဒီအချိန်ကျမှဝင်းကြီးတွေကသူတို့ဘရင်ယူနေပြီဆို
ရှိတယ်ငွေရင်းလည်းအတော်မတက်ငိုပါတယ်စိတ်ဖောက်ပြန်လာရင်ပြောချင်ရပြောလုတ်ချင်ရလုတ်ပါတော့တယ်တာယာဝရီမင်းကြီးဟာစိတ်ဝင်နာခံစားရပေမဲ့လည်းဖျားတီကြောင်းဆောက်သာသနာရေးကိစ္စတွေကိုတော့စီမံဆောင်ရွက်သွားခဲ့ပါတယ်နောက်ပိုင်းစိတ်တဆယောဂါဆွဲကပ်နေတဲ့အထင်းသိမ်းခံနောင်တော်ဘာကြီးတော်မင်းဟာ1846ခုနှစ်မှာနှဲ့ရွာဆန်းခဲ့တယ်လို့တာယာဝရီမင်းဟာလည်းနောင်တော်နဲ့တနှစ်ထဲ1846ခုနှစ်မှာပဲစိတ်ယောဂါနဲ့နှဲ့ရွာဆန်းခဲ့ရပါကြောင်းတင်ဆက်လိုက်ရပါတယ်နောက်ထပ် video တွေမှာထပ်မံဆုံတွေ့ကြအောင်ပါ